မင်္ဂလာမနက်ခင်းပါရှင်စက်တင်ဘာ19ရက်စနေနေ့သတင်းတွေကိုတင်ဆက်ပေးရမယ့်ချမ်းစန္ဒာဝင်းမှာယူကရိန်းကိုရုရှားကကျူးကျော်တိုက်ခိုက်မှုနဲ့ပတ်သက်လို့အိန္ဒိယကစိုးရိမ်ပူပန်ကြောင်းထုတ်ဖော်ပြောကြားလိုက်ပါတယ်အခုအချိန်ဟာစစ်မှတ်ဖြစ်ပွားရမယ့်အချိန်မဟုတ်ဘူးလို့အိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီကရုရှားသမ္မတပူတင်နဲ့တွေ့ဆုံစဉ်မှာပြောကြားခဲ့တာပါအလားတူပြောကြားချက်မျိုးတရုတ်သမ္မတရှီချင်းဖင်ကလည်းရုရှားသမ္မတနဲ့တမြန်နေ့ကတွေ့ဆုံစဉ်ပြောခဲ့တာပါ။ဥဇဘက်ကစ္စတန်မှာကျင်းပနေတဲ့ရှိုင်းပူပေါင်းဆောင်ရွက်မှုညီလာခံတက်ရောက်ရင်ရုရှားသမ္မတပူတင်နဲ့အိန္ဒိယဝန်ကြီးချုပ်တို့မနေ့စက်တင်ဘာ16ရက်နေ့ကတီးခြားတွေ့ဆုံစဉ်မှာမစ္စတာပူတင်ကယူကရိန်းအရေးမှာအိန္ဒိယနိုင်ငံရက်တည်တဲ့အနေအထားနဲ့စိုးရိမ်ပူပန်မှုအမြဲထုတ်ပြောနေလို့ကျွန်တော်နားလည်ပါတယ်။ဒီကိစ္စကြီးကိုအမြန်ပြီးသွားအောင်ကျွန်တော်တို့တတ်နိုင်သမျှအစွမ်းကုန်လှုပ်ဆောင်နေပေမယ့်ယူကရိန်းဘက်ကညှိနှိုင်းဖို့ကိစ္စကိုညှင်းနေတာသာဖြစ်ပါတယ်လို့မစ္စတာပူတင်ကပြောသွားတာပါ။ဒါအပြင်ရုရှားအနေနဲ့ negotiation ထားတဲ့အတိုင်းထိုးစစ်တွေဆက်လက်ဆင်နွှဲသွားအောင်မယ်လို့လည်းသူကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။မြေပြင်မှာတော့ပြီးခဲ့တဲ့6ရက်အတွင်းဟာကီဖ်မြို့အရှေ့မြောက်ပိုင်းမှာစတူယန်မိုင်3000ကျော်လောက်ကိုယူကရိန်းတပ်ဖွဲ့တွေကရုရှားလက်ထဲကပြန်သိမ်းထားခဲ့တာပါ။ဒွန်ဘတ်စ်ဒေသကရုရှားထိုးစစ်တွေမရက်သေးပဲအလင်းအမြန်မဟုတ်ပေမဲ့ဆက်ရှိနေမှာဖြစ်ပြီးတဖြည်းဖြည်းနယ်မြေတွေတိုးပြီးသိမ်းပိုက်သွားမယ်လို့ရုရှားသမ္မတပူတင်ကပြောပါတယ်။ယူကရိန်းနိုင်ငံအရှေ့ပိုင်းကဒွန်ဘတ်စ်ဆက်မှုနယ်မြေဟာရုရှားတို့အဓိကဒိုးစစ်ဆင်နေတဲ့နေရာတွေကတခုဖြစ်ပါတယ်။ဗြိတိန်မှာတော့စက်တင်ဘာ10ရက်နေ့ကနှက်ရွာဆန်သွားတဲ့ဒုတိယမြောက်အဲလစ်ဘက်ဘီယင်မာကြီးခေါင်တလာဘေးမှာသားတော်သမီးတော်တွေကမိထွန်းဂါရဝပြုဆူတောင်းပွဲတရက်မင်းညားကကျင်းပခဲ့ပါတယ်။ထီနန်အရာအရာခံယူထားတဲ့အကြီးဆုံးသားတော်ချားလ်စ်ဘယင်တော်ဝင်မင်းသမီးအန်နဲ့မင်းသားအန်ဒရူးမင်းသားအက်ဒဝတ်တို့ကိုစစ်ဝတ်စုံအပြည့်နဲ့တက်ရောက်ဂါရဝပြုတာတွေ့ရပါတယ်။အခုဆိုရင်လန်ဒန်ကဝက်စ်မင်စတာခန်းမကြီးထဲမှာဘယင်မာကြီးရုပ်ကလပ်ကိုထားရှိကလူမှုကိုလာရောက်ဂါရဝပြုခွင့်ပေးထားတာ3ရက်မြောက်ရှိလာပါပြီ။လာမယ့်တနင်္လာနေ့မှာတော်ဝင်စာပနအခမ်းအနားကိုဝက်စ်မင်စတာဘုရားကျောင်းမှာကျင်းပသွားမှာဖြစ်ပြီးအဲဒီနောက်ဝင်းစာရဲတိုက်ကိုဘယင်မာကြီးရုပ်ကလပ်ပို့ဆောင်ကကွဲလွန်သွားပြီဖြစ်တဲ့ဘယင်မာကြီးရဲ့ကျင်းရတော်မင်းသားကြီးဖိလစ်အုတ်ကူနဘေးမှာတကြိုသွားမှာဖြစ်တယ်လို့နန်းတော်ကထုတ်ပြန်ထားပါတယ်။ဒီနေ့စက်တင်ဘာ18ရက်ညမှာတော့ဘယင်မာကြီးရဲ့မြေတော်တွေကသူ့ရဲ့ရုပ်ကလပ်နဘေးမှာအခုလိုပဲမိထွန်းဂါရဝပြုဆူတောင်းပွဲကျင်းပသွားမှာဖြစ်ပါတယ်။တရုတ်နိုင်ငံချန်ရှာမြို့က42ထပ်ရှိတဲ့အထက်မြင့်အဆောက်အုံတစ်ခုမိလောင်မှုဖြစ်ပွားခဲ့ပြီးအဲ့ဒီမှာဖွင့်ထားတဲ့ရုံငန်းတွေကဝန်ထမ်းတွေကိုဘေးလွတ်ရာကယ်ထုတ်ခဲ့ရပါတယ်။တရုတ်နိုင်ငံအလဲပိုင်းဟိုင်နမ်ပြည်နယ်ကပေ900ကျော်မြင့်တဲ့အဲ့ဒီအဆောက်အုံမိလောင်မှုဟာဘာကြောင့်ဖြစ်ရသလဲဆိုတာရှင်းရှင်းလင်းလင်းမသိရသေးပါဘူး။ဒေသစံတော်ချိန်ညနေ4နာရီခွဲမှာမိငိမ့်သွားခဲ့ပြီးထိခိုက်ဒဏ်ရာရသေဆုံးသူတစ်စုံတစ်ရာမကြားရသေးဘူးလို့အဆောက်အုံစီမံခန့်ခွဲတဲ့ကုမ္ပဏီကပြောကြောင်းဒေသရင်းသတင်းတွေမှာဖော်ပြထားပါတယ်။ထိုင်းနိုင်ငံမှာဘက်ငွေတန်ဖိုးမတိမငိမ့်ဖြစ်နေတဲ့အခြေအနေကိုအနီးကပ်စောင့်ကြည့်နေတယ်လို့ထိုင်းဗဟိုဘဏ်ကပြောပြီးသတ်မှတ်ထားတဲ့ဘောင်ထက်ကျော်ရင်ကင်တွယ်ဆောင်ရွက်ဖို့အသင့်ပဲလို့ဆိုပါတယ်။အရှိတောင်အရှာကတခြားငွေကြေးတွေကြားမှာအစိုးရဆုံးမတည်ငြိမ်ဖြစ်နေတဲ့ထိုင်းဘက်ဟာမနေ့တောက်ကြနေ့အစောပိုင်းမှာတံပိုးထိုးကျသွားခဲ့ပြီးဒါဟာ2006ဒီဇင်ဘာနောက်ပိုင်းအနှိမ်ဆုံးကိုကျဆင်းသွားတာဖြစ်ပါတယ်။နိုင်ငံတကာမှာဖြစ်နေတဲ့အခြေအနေတွေနဲ့ပြည်တွင်းမှာစီးပွားရေးလုပ်ငန်းတွေကိုကန့်သက်ထိန်းချုပ်မှုတွေကြောင့်ထိုင်းဘက်ငွေတံပိုးမတည်ငြိမ်ဖြစ်ရတာလို့ထိုင်းဗဟိုဘဏ်ကသတင်းထုတ်တွေကိုပြောပါတယ်။မြန်မာနိုင်ငံမှာတော့လက်ရှိမြန်မာရွှေဈေးဟာတစ်ကြက်သားကို330နီးပါးဈေးကွက်ထဲမှာပေါက်နေပြီးရန်ကုန်တိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသိရဲ့ရည်ညွှန်းဈေးကတော့19,500အဖြစ်ကွာဟလျက်ရှိပါတယ်။မြန်မာနိုင်ငံဗဟိုဘဏ်ကဦးစီးပြီးဈေးကွက်ပေါက်ဈေးအတိုင်းရောင်းဝယ်နိုင်ပေမဲ့သိန်း100ကျော်ရင်ဘန်စနစ်နဲ့ပေးချေဖို့အတွက်ညွှန်ကြားခဲ့ပြီးနောက်မှာရွှေဈေးကွက်ထဲမှာရောင်းဝယ်အခြေအနေဘယ်လိုရှိပါသလဲ။ရန်ကုန်တိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသိတာဝန်ရှိသူတယောက်ကအခုလိုပြောပါတယ်။ကျွန်တော်တို့ကအခု40မန္တလေးဝယ်ရောက်တော့မတက်ပိုင်းပစ္စည်းရောက်တယ်ကျွန်တော်နေရာပိုင်းမှာဒီမှာရောင်းတယ်ညနေပိုင်းကျတော့မန္တလေးကိုဘန်းနေတဲ့ငွေပြန်တွဲပြီးသွားတယ်အခုနောက်ပိုင်းတော့ကျွန်တော်တို့အတင်းရဟိုဘန်းတက်သွားတာများတယ်ဗျာဟိုဘန်းမရှိတဲ့ရက်ဒေတာလာဝယ်တာပြီးပါကျတော့လည်းဆိုင်ရနေပြီးတော့သူကနောက်ပိုင်းသူဘန်းထဲကိုပြန်ထည့်ပေးတာပေါ့40ကျွန်တော်တို့ကရွှေတစ်ပိုင်းကို5-6ရောက်ပြောင်းရောင်းတယ်နောက်ဆုံးရောင်းတဲ့လူကစိုက်ပိုက်ရှင်ဖြစ်နေစိုက်ပိုက်ရှင်အဲ့ဒီငွေကိုကျွန်တော်ဘန်းလေးငွေတွဲတဲ့ထဲမှာထည့်ပြီးတော့ဆွဲပေးလိုက်တာပါပဲပန်းစမီမြန်ဆန်သွားရင်တော့ကျွန်တော်ဒီလောက်ကအဆင်ပြေပါလေဗျာအခုကကျွန်တော်ဗန်ထဲမှာလူတွေကဝေဝရဲရဲမအပ်ဖဲနဲ့ဆွေဝဲနေကြလို့ပေါ့ကျွန်တော်ဗန်စနစ်ကအခုလိုပဲကျွန်တော်တို့လွှဲတာပြူတာလေးအားလုံးအဆင်ပြေသွားပြီဆိုရင်တော့
ဒီဘာရှိဝယ်နေရောခါနေပဲခံလို့ထည့်ပြီးတော့ရှူရတာပါဘာ။ပြည်ရလဲကွာရှိနေလဲကြာတယ်ပြည်ရနဲ့တော်လာသေးကြာတဲ့ခါကျပြည်ရရှိသေးလဲကြာတယ်ပေါ့။ရှူရကြာပဲကိုရောက်တယ်ပါ။ဒီဘာလို့ဆိုလဲတွင်းနေရကျွန်တော်ရှူကုန်ပြန်ထွက်လာတယ်။အဲဒီကျရင်ရှူရတော့ပုံမှန်ပြန်ဖြစ်သွားတော့ပါ။ ကျမ်းမာရေးသတင်းပတ်မှာတော့ကိုဗစ်-19ရောဂါကုသရေးအတွက်တောက်ဆေးအဖြစ်ကမ္ဘာကျန်းမာရေးအဖွဲ့ WHO ကထောက်ခံချက်ပေးထားတဲ့ ပြတ်သူရဲ့အပြေရေဒီကတော့ပုံကင်ကွင်းရထားပြီနဲ့သူကထုတ်နေပြီးတော့ကြာကာဝယ်သေးနဲ့ကုသတဲ့ပြည်နယ်ကတော့သဘောတရားချင်းကတော့ကွာခြားတာပေါ့နော်ကာဝယ်သေးဆိုတာကတော့မဖြစ်ခင်ကြိုတင်ကာဝယ်ရတယ်သူအများကြီးကိုကျွန်တော်ကကြိုတင်ထိုးထားလိုက်ရတယ်ကုသသေးဆိုတာကတော့ခါလီကြရင်ဒီဆေးကြောင့်၄ဆောင်လို့တဲ့ရှိနိုင်တယ်ပေါ့အဲဒါကြတော့ဘယ်လိုလူကဘယ်လိုဆေးနဲ့တင့်တော်လဲဆိုတာအကျဉ
ကျွန်မဝင်ကြီးဌာနကဥဒေဥတီဌာနအနေနဲ့တော့ clinical management guideline တွေထပ်ထားပြီးဖြစ်တယ်။တစ်ခါက induce fan နဲ့အသုံးပြန်မှုကိုရောကြစေတဲ့အစီအစဉ်တွေအများကြီးပါပဲ။နော်ပြောရတော့ကျေဝန်းပါလေကြာဒီဟာလေတေချာတာကတော့နားနဲ့ကြွကြွတူရဲ့လက်ညှိုးမှုကိုပါပဲနဲ့တော့မိခွာတာကိုဝယ်ပြီးတော့ပေါက်သွင်းနေပေါ့နော်။ကချင်ပြည်နယ်ပူတာအောင်မြို့နယ်လုံရှာရံကျေးရွာမှာတော့ရာသီတုပ်ကွေးလိုပုံစံမျိုးဖျားနာနေကြပေမဲ့ဆေးရုံဆေးကန်အခက်အခဲကြောင့်ဆေးမီးတို့တွေနဲ့သာကုသမှုခံယူနေရတယ်လို့ဒေသခံတွေကပြောပါရယ်အခုလိုဒေသခံတွေဖျားနာနေတာနှစ်ပတ်လောက်ကြာရှိလာပေမဲ့ပူတာအောင်မြို့အထိတက်ရောက်ဆေးဝါးကုသဖို့ကလည်း73စီစေးကြီးမြင့်မှုနဲ့ရင်ဆိုင်နေရတယ်လို့ဆိုပါရယ်ကျမကြီးစောင့်ရှောက်ဖို့အကူအညီတွေလိုအပ်နေတဲ့အခြေအနေကိုရမီရဖတ်တယောက်ကပြောပြထားပါရယ်သူရတုတ်ကွေးတော့မသိဘူးချားနာတော့ဘောနော်ဇာတိတုတ်ကွေးလို့ပြောရမှာဘောနော်ဒီမှာပဲဘောနော်ဖြစ်တယ်လို့တရင်ဆဲနဲ့အဲမျိုးကုတာပြီးမှတက်တာတဲ့လူလေးရှိတယ်ကျွန်တော်တို့ကမြို့ဝဲတယ်လေဒီမှာဈာမရဲ့ဌာနလည်းမရှိဘူးတိုက်နေစေရုံလည်းရှိတော့တော့ရှိရဘောနော်ဒါမဲ့လူတွေဟိုဌာနနေရာဒီမှာမရှိဘူးဖြစ်နေလို့လေတမ်းစစ်တော့ကောင်းတယ်ကောင်းရင်လည်းပဲကျွန်တော်တို့ကရှိရှဲမတက်နိုင်ဘူးလေကိုကိုတော်တော့ပြီကျွန်တော်တို့တောင်းလာနဲ့ပြုကုန်တယ်အဲမျိုးဖြစ်နေရဘောလုံးအောက်စားသတင်းနေဘက်မှာတော့မနေ့ကကန်ခဲ့တဲ့ပရီးမီးယားလိဂ်ပွဲတွေမှာ Aston Villa က Southampton ကိုတကိုးကိုမရှိနဲ့နိုင်ပြီး Nottingham Forest ကို Fulham က3-2နဲ့အနိုင်ရသွားခဲ့ပါတယ်ရှင်။